အလုံးမဲမင်္ဂလာပါဒီနေ့ဆရာပြောပြပေးမှာကတော့ဘလို့မီချာမျိုးစားတွေကိုဘလို့ separation method တွေအသုံးပြုခွဲခြားလို့ရလဲဆိုတာလေးကိုဆရာနှိမ့်ချုပ်ပြပြပေးသွားပါမယ်လေ့လာကြည့်လိုက်အောင်နော်ကဲအဲ့ဒါဆိုဆရာတို့ solid solid အခဲအခဲမီချာတွေဖြစ်တဲ့ဆရာတို့ sulfur ကန့်ရယ်နောက်တော့ iron တန့်မှုန်လေးတွေရယ်နောက်တော့ကျတော့ဆရာတို့ copper ကြီးရယ်နောက်တော့ကျတော့ဆရာတို့ iron နော်တန့်ရယ်ဆိုရင်အဲ့လိုမျိုးပေးထားတဲ့အတွဲတွေမှာဆိုရင်ဆရာတို့ solid solid အတွဲမှာဘလို့နီးနဲ့ခွဲနိုင်လဲဆိုရင်ဆရာတို့magnetic separation နဲ့ဆက်လို့ခွဲခြားပြီးသုံးပြလို့ရပါတယ်။ဘာလို့လဲဆိုရင် ion ပါနေတဲ့အတွက်ကြောင့်တန်လိုက်နဲ့ဆွဲလိုက်ရင် ion တွေကပါလာမယ်၊ကျန်တဲ့ကောင်တွေကအောက်မှာကျန်နေမယ်။အဲ့တော့ magnetic separation နဲ့သုံးလို့ရပါတယ်။နောက်တနည်းကတော့ဆက်လို့ solid solid မှာဆိုရင်ဆက်လို့ electrolysis ပြက်စစ်တပ်သုံးပြီးဖြိုခွဲတဲ့နည်းနဲ့ခွဲလို့ရတယ်။ဒါပေမဲ့တိုးတော်ညာလဲဆက်လို့ဒီမှာဒါအောင်မသုံး star လေးပြပေးတာ။ဘာလို့လဲဆိုရင်ဒီကောင် chemical means မို့လို့ဟုတ်ပြီနော်။အဲ့တော့ဓာတုနည်းရဖြိုခွဲပြီးလောက်ရတာဖြစ်တဲ့အတွက်ကြောင့်ဆက်လို့ဒီမှာတော့မသုံးပါဘူး။အဲ့တော့မှတ်တော့မှတ်ထားပါအဲဒါမဲ့ဒီမှာတော့မသုံးဘူးပေါ့နော်ဒီမှာ physical means တွေပဲသုံးတာဆိုတော့နောက်တစ်ခုကဆရာတို့ solid နဲ့ liquid အဆိုင်ခဲနဲ့အရေအဲ့ဒီမှာမှဆရာတို့ကအဲ့ဒီ solid ကဆရာတို့နော်အဆိုင်ခဲကရေမှာပျော်နိုင်တာရှိတယ်ရေမှာမပျော်နိုင်တဲ့အဆိုင်ခဲမျိုးရှိတယ် okay အဲ့ဆိုရင်ရေမှာမပျော်ဝင်နိုင်တဲ့အခဲတွေဖြစ်တဲ့ဆရာတို့သဲတို့ဆန့်တို့ chalk မြေမှုန့်တို့ charcoal အကြောင်းမီးသွေးအကြောင်းမီးသွေးမှုန့်တို့လို့ဆိုရင်ဆရာတို့ဒီဘလူးနီးကိုအသုံးပြုမလဲပေါ့နော်ရေထဲမှာဆရာတို့ထည့်ဖြော်လိုက်တယ်ဟဲ့ဥပမာဆရာတို့တဲနဲ့ရေနဲ့ထည့်ဖြော်လိုက်တယ်ဟဲ့ဆိုဘာနီးတွေကိုအသုံးပြုလို့ရလဲအသုံးပြုပြီးတော့ဖယ်ထုတ်လို့ရလဲဆိုရင်ဒီ condition အရေးကြီးကဲ့လို့ရပါတယ်ဆရာတို့အချိန်တစ်ခုပေးမယ်ပြီးတော့မှအပေါ်အရေးကြီးလို့ဖြည်းဖြည်းချင်းယူတာမျိုးနောက်တစ်ခုက filtration filter ပြီးပါသုံးပြီးစစ်ထုတ်လိုက်တာမျိုးနဲ့ဆရာတို့ဒီဒါခွဲခြားလို့ရပါနော် separate လုပ်လို့ရပါတယ်နောက်တစ်ခုကကျတော့ဆရာတို့နောက် solid မျိုးစားကျတော့ဆရာတို့ရေမှာဆိုးလို့ပဲပျော်နိုင်တဲ့ဟာမျိုးပေါ့နော်ဆိုင်ခဲဖြစ်တဲ့ sugar လိုမျိုးတခြားလိုမျိုး saltဆရာတို့စားလိုမျိုး copper to sulfate လိုမျိုး solid တွေဆိုရင်တော့ဆရာတို့ရေမှာပျော်သွားပြီအဲ့ခါကျရင်တော့ဆရာတို့ဆောင်းနာဤလန်းနေ decantation လဲအရေးကြီးလဲကဲလို့မရတော့ဘူးစစ်ထုတ်လို့လဲမရတော့ဘူးဘာလို့လုံးဝပျော်ဝင်သွားတာမျိုးဖြစ်တဲ့အတွက်ကြောင့်နော်အဲ့ခါကျရင်ဆရာတို့က blue knee တွေခွဲမလဲဆို evaporation အလုံးခန်းအောင်အငွေ့ပြောင်းလုပ်လိုက်ပြီးတော့ဆရာတို့ solid ကိုပြန်ယူမယ်နောက်တစ်ခါဆရာတို့ distillation အရေးကြပေါင်းခန်းနဲ့ဟုတ်ပြီနော်ဆရာတို့ဒီအရေးကြပေါင်းခန်းကြီးအဖြစ်ဒီအရေးပေါ့နော်ပြန်ယူတဲ့နည်းကိုသုံးလို့ရတယ်နောက်တစ်ခါ crystallization ပုံဆောင်ခဲချတဲ့နည်းလမ်းတွေဆရာတို့တစ်စိတ်တစ်ပိုင်းလောက်ပဲအပူပေးလိုက်မယ်ပေးပြီးတော့ဆရာတို့ဘာလုပ်ပါလဲဆိုရင်ဒီ solid crystalline ပုံစံလေးနေနဲ့ solid အဖြစ် solid လေးပြန်ရတဲ့နည်းလမ်းကိုဆရာတို့သုံးလို့ရပါတယ် okay အဲ့တော့ဒါကဆရာ brief ပြန်ပြောပြီးသွားတာပါရှေ့ကတော့ဆရာတို့အကျယ်ပြောပြီးသွားပါပြီနော် mixture တွေအမျိုးအစားတွေရော separation method တွေရောပြောပြီးသွားပါတယ်ဒါကတော့ဆရာတို့ပြန်လည်ပြီးတော့ခွဲခြားလို့ရအောင်ဆရာအတူချုပ်လေးပြန်ပြောပြီးတာပါနော်အဲ့တော့ရမယ်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်